အားလုံးမေမင်္ဂလာပါခင်ဗျ။ဒီနေ့မှာတော့ chapter 9ရဲ့ 9.5 ဖြစ်တဲ့ combination of capacitor ဆိုတဲ့အကြောင်းတရားကိုဆက်လက်ပြီးတော့သင်ကြားပို့ချပေးမှာဖြစ်ပါတယ်။ဒီတော့အရှိမသင်ခဲ့တဲ့ zero capacitor တွေမှာဒါ grade 11က zero သင်ခဲ့ဘူးတဲ့ resistor တွေ need to မလုပ်လို့ရလဲဆိုလို့ရှိရင် zero combine လုပ်လို့ရတယ်။ပေါင်းဆက်လို့ရတယ်ပေါ့နော်။ဆိုတော့ပေါင်းဆက်လို့ရတယ်ဆိုတာဒီ zero series ဆက်တာနဲ့ parallel ဆက်တာဒီနှစ်ခုပဲရှိတာ哦။ပြီးတော့အခုဒီ capacitor တွေမှာ combination လုပ်တဲ့အခါမှာသူ့မှာလည်းပဲအဓိကအကြောင်းတရားနှစ်ခုပဲရှိတယ်။ series ဆက်တာရှိမယ်။ parallel ဆက်တာရှိဒါပဲပေါ့နော်။အဓိကဒီအကြောင်းတရားလေးပဲရှိပါဘူး။ကဲဟုတ်ပြီ။ဒါဆိုလို့ရှိရင် zero စပြီးတော့ပြောမယ်ဆိုရင် several capacitor can be connected together to be used in variety of application. ဆိုလိုချင်တာက zero ဒီ capacitor တွေကိုဒါကိုအသုံးပြုမဲ့အကြောင်းတရားပေါ်မှာမူတည်ပြီးတော့သူတို့တွေကိုဆက်လို့တစ်ခုနဲ့တစ်ခုမလုပ်လို့ရလဲဆိုပြီးချိတ်ဆက်လို့ရတယ်။အဲ့လိုချိတ်ဆက်တဲ့အခါမှာဆိုလို့ရှိရင်အဓိကက combination လုပ်တဲ့ need နှစ်ပိုင်းပဲရှိပါတယ်။ဒါကြောင့်မို့တူတိုက်ဆောက် combination ဆက်လို့ parallel and series ဆိုပြီးတော့အဓိကအသုံးပြုထားပါတယ်။ကဲဒါဆိုလို့ရှိရင်ဆက်လို့ပထမအဦးဆုံးတစ်ချက်အနေနဲ့စပြီးတော့ပြောမယ်ဆိုလို့ရှိရင် capacitor နဲ့ parallel ဆိုတဲ့အကြောင်းတရားကိုစပြီးတော့ပြောရအောင်။ဒီတော့ capacitor တွေကိုဆက်ရ parallel ဆက် parallel ဆက်မယ်ဆိုတော့ဆရာတို့ဒီပြဌာန်းစာအုပ်တွေအတိုင်းပဲဒီမှာ capacitor လေးကိုဆက်သုံးလုံးပြထားတယ်ဒီမှာကပုံ A နဲ့ပုံ B ဆိုပြီးတော့ခွဲခြားပြသထားတော့လဲပဲတကယ်တော့ဆရာတို့ပုံစံတွေတွက်ပြီဆိုလို့ရှိရင် simple diagram ကပဲအရေးကြီးတယ်လို့ဆရာတို့ပြောလို့ရတယ်ပေါ့နော်ပထမဒီပုံလေးပုံ A မှာကကျတော့ဆရာတို့ schematic diagram မှာဒါ parallel လေးတွေတစ်လုံးနဲ့တစ်လုံးကိုချိတ်ဆက်ထားတယ်ဒါပေမဲ့ဆရာတို့ကအဲ့လိုမျိုး capacitor တစ်လုံးနဲ့တစ်လုံး parallel ချိတ်ဆက်ထားတဲ့အခါမှာသူ့ကိုဆရာတို့ power source ပေးဖို့အတွက်အဓိက battery လိုအပ်တယ်။သုံးလုံးတစ်လုံးပေါင်းပါဝင်ပြောခြင်းပဲဆိုလို့ရှိရင်တော့ကဲဟုတ်ပြီ။ဒါဆိုလို့ရှိရင်ဆရာတို့ကဒီ capacitor သုံးလုံးကို parallel ဆက်တဲ့အခါမှာဆိုလို့ရှိရင်အဓိကဘာပြောရတော့မလဲဆိုလို့ရှိရင်သူ့မှာကဆရာတို့ပြောမယ်ဆိုရင် physical quantity အချက်ကိုသုံးချက်ဆရာတို့စဉ်းစား။သုံးချက်မှာကကျတော့ capacitor ရဲ့မူလ formula ကြီး C is equal to Q divided by V. ဒီတော့ပြောမယ်ဆိုလို့ရှိရင် potential difference of voltage က A နဲ့ B ကြားမှာဆိုလို့ရှိရင်ဆက်လို့ဘာဖြစ်လဲဆိုတော့တစ်ခုပဲရှိတယ်လို့ပြောလို့ရတယ်။ဒါဒီတူညီတယ်လို့ပြောလို့ရတယ်ပေါ့နော်။အယိုးရှင်းဆုံးပြောတာပေါ့။ဒါပေမဲ့ဆက်လို့ charge စီးဆင်းတဲ့အခါမှာ balance ကိုခွဲသွားလဲဆိုရင်လမ်းကြောင်းသုံးခုခွဲသွားတာဆက်လို့တွေ့ရလိမ့်မယ်။ဒီလိုမျိုးလမ်းကြောင်းသုံးခုခွဲသွားတာတွေ့ရဖြစ်တဲ့အတွက်ကြောင့်ဆက်လို့သူ့ရဲ့ charge တန်ဖိုးတွေကတူညီပါအောင်မလားဆိုလို့ရှိရင်မတူညီတော့ပါဘူး။ဒါကြောင့်မို့ဆရာတို့က capacitor တွေကို are connected in parallel အကယ်၍သာ capacitor တွေကိုဆရာတို့ parallel ဆက်တဲ့အခါမှာဆိုလို့ရှိရင် all the capacitor have the same potential difference on voltage ဒီမှာတော့ potential difference ပေါ့နော်။ potential difference နည်းတွေကတစ်ခုနဲ့တစ်ခုဘာဖြစ်ကြလဲဆိုလို့ရှိရင်တူညီကြတယ်။ but ဒါပေမဲ့ they carry different amount of charge ဆိုလို့ကျွန်တော်ကဘာလဲဆိုလို့ရှိရင်မတူညီကွဲပြားခြားတဲ့ charge တွေဖြစ်နေတယ်သူတို့ကဘာဖြစ်ဆိုတော့အသက်ဆောင်မယ်။ဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်ဆရာတို့ identical capacitor တွေတော့တန်ဖိုးသူ capacitor တွေကဖြစ်ခဲ့မယ်ဆိုရင်အကယ်၍ charge ဒီ Q က 3C 3 coulomb ဖြစ်ခဲ့မယ်ဆိုလို့ရှိရင်တစ်ခုချင်းစီကိုဆရာတို့ 1 coulomb စီဒါအညီအမျှစီးနိုင်မယ်ဆိုဆရာတို့ပြောလို့ရတယ်ဒါကမျက်လုံးမှာမြင်သာအောင်လို့ဆရာပြောပြတယ်ကဲဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့သူ့မှာလည်းပဲတိကျတဲ့ specific definition လည်းရှိတယ်လို့နောက်ခါကျတော့ဆရာတို့ formula လည်းရှိတယ်အဲ့ formula လေးဘယ်လိုထွက်လာတာလဲဆိုတော့စတင်ပြီးတော့ကြည့်အောင်ကြည့်မယ်ဆိုတော့ဆရာတို့ဒီမှာစပြီးတော့ပြောတာက parallel မှာဆိုလို့ရှိရင်ဆရာတို့ဘာတူလဲ parallel မှာဆိုလို့ရှိရင် potential difference of voltage V2 တယ်ဒါပေမဲ့ဘာချလဲဆိုလို့ရှိရင် Q ချတယ်ကဲဟုတ်ပြီဒါဆိုလို့ရှိရင် V2 တယ် Q ချတယ်ချတဲ့ဟာကိုဆရာတို့အရင်ဆုံးထုတ်ရလိမ့်မယ်ဒီတော့ V2 တယ်ဆိုတော့ V1 V2 V3 ဒီမှာကျတော့ဆရာတို့ယူဆထားတာ capacitor 3ခုအနေနဲ့ယူဆထားတာဖြစ်တဲ့အတွက်ကြောင့် V1 V2 V3 လို့သုံးတာC1 C2 C3 Q1 Q2 Q3 ဒီလိုတုံတာနှလုံးနဲ့လည်းဆရာတို့ဆက်လို့ရပါတယ်လေးလုံး၅လုံးအစရှိတဲ့ဖြစ်ဆက်လို့ရတယ်ပေါ့နော်ဒီမှာတော့ V2 လာဖြစ်တဲ့တွေက V1 V2 V3 V နဲ့အတူတူပဲဒါပေမဲ့ Q ချတာဖြစ်တဲ့တွေကဆရာတို့က total charge ဒီ individual charge တွေအားလုံးရဲ့ပေါင်းကနေညှိတယ်ဒါကြောင့်မို့ဆရာတို့က Q equal to Q1 plus Q2 plus Q3 ဘယ် formula မှာပဲဆရာတို့အခြေပြန်ခိုင်းပါလဲဆိုလို့ရှိရင် C equal to Q by V ဆိုတဲ့ formula မှာပဲပြန်ပြီးတော့အခြေပြန်ခိုင်းပါ။ဒါကြောင့်မလို့ဆရာတို့က C equal to Q by V ရေးတဲ့အခါမှာချားတာကိုဆရာတို့တသက်ထုတ်။ဒါဆို Q equal to C.
အဲ့တော့မှဆရာတို့ကဒီမှဒီ equation ဒီမှဆရာတို့ပြန်ပြီးတော့အစားသွင်းတယ်။ Q နေရာမှာ CV ထည့်မယ်။ Q1 နေရာမှာကကျတော့ C1 V ထည့်မယ်။ဆရာကြီး V1 ကိုရောမရေးတော့ဘူးလားဆိုရင် V2 ရဲ့အတွက်ကြောင့်မရေးတော့ဖြုတ်ပါ1 2 3ဆိုတော့ဖြုတ်လိုက်တော့ Q1 နေရာမှာက C1 V Q2 နေရာမှာကကျတော့ C2 V Q3 နေရာမှာကျတော့ C3 V အဲ့တော့ V တွေကိုပုံထုတ်ပြီးတော့ခြေလိုက်တော့ဘာဖြစ်သွားမလဲဆိုရင် C equal to C1 plus C2 plus C3 ဆိုပြီးတော့ထွက်လာတယ်။ဒါဒီတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင် parallel ရဲ့ formula လို့ပြောလို့ရတယ် capacitor ရဲ့ parallel formula resistor မှာဆိုလို့ရှိရင်တော့ဆရာတို့ series formula လို့ပြောလို့ရတယ်ပေါ့နော်။ဒါပေမဲ့မတူပါဘူး။အဲ့ဒါလေးတွေရောတတ်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဆရာတို့ကစနစ်ဟောင်းမှာတော့ကြာတော့ဒီတအုပ်လုံးမှာ resistor အကြောင်း capacitor အကြောင်းသင်ခဲ့တာဖြစ်တယ်ပြောချင်အကြောင်းကအချို့ရောနိုင်ခြင်းရှိတယ်ဒီမှာတော့ grade ချားသွားပြီဖြစ်တယ်ပြန်ရောနိုင်ခြင်းမရှိပါဘူး parallel ဆိုရင်ဘယ်လိုပေါင်းလဲဆိုရင်ဒဲ့ပေါင်းပါဒီတော့ဆရာတို့ထပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင် equivalent capacitor of a capacitor connected in parallel ဆိုလို့ကျွန်တော်ကဆရာတို့ဒီလိုပြိုင်ဆက်ဆက်ပြီးတဲ့အခါမှာဒီ capacitor တွေရဲ့ total capacitor တန်ဖိုး equivalent capacitor တန်ဖိုးဟာဆိုရင် individual capacitor လို့ခေါ်တယ် capacitor တစ်လုံးချင်းစီရဲ့ capacitor တန်ဖိုးတွေရဲ့စံပေါင်းတဲ့နဲ့ညီမျှပါတယ်ဒါကြောင့်မို့ C equal to C1 C2 C3 C1 + C2 + C3 plus အနောက်မှာဆရာတို့အစမရှိသဖြင့်အများဆုံးရှိမယ်ဒါမှမဟုတ် infinity တော့မသွားဘူးဆရာတို့က number of n ဒီမှာတော့ number of capacitor cm မှာဆရာတို့စုံးမယ်ဒီတော့ဆရာတို့ကထပ်ပြီးတော့ပြောမယ်ဆိုရင်တန်ဖိုး to capacitor တွေ parallel ဆက်တဲ့အခါမှာသူ့မှာတိကျတဲ့ formula ရှိပါတယ်ဒါကကြတော့ဘာလဲဆိုလို့ရှိရင် CPE equal to NCE ဆိုပြီးတော့ရေးပါတယ်ဒါလေးကဆရာတို့တခုပြီးသွားပြီပေါ့ဒါဆိုလို့ရှိရင်ဆရာတို့ပထမဦးဆုံးဒါ parallel အပိုင်းပြီးသွားပြီဆိုရင်အခု series သွားမယ်အဲ့ဒါပြီးတော့မှ parallel နဲ့ series နဲ့ကိုဆရာအနှစ်ချုပ်ပြီးပြန်ပြီးတော့ရေးပေးပါမယ်ကဲဒါဆိုရင်ဆက်ပြီးတော့ကြည့်အောင်ဗျာ capacitor နဲ့ series ဒီတစ်ခါမှကျတော့ဆရာတို့ capacitor တွေကိုဘယ်လိုဆက်တော့လဲဆိုလို့ရှိရင် series ဆက်တော့ capacitor တွေကိုဆရာတို့ series ဆက် capacitor တွေကို series ဆက်မယ်ဆိုလို့ရှိရင်ဆရာတို့ဒီမှာပြဋ္ဌာန်းစာအုပ်ကပုံအတိုင်းအရင်ဆုံးပြထားတယ် A မှာဆိုလို့ရှိရင် schematic diagram ရှိမယ် B မှာဆိုလို့ရှိရင် simple အထက်ကဆရာတို့အရေးကြီးတာဒီဘာကအရေးကြီးလဲဆိုရှင် symbol ကအရေးကြီးတယ်ဆရာတို့တွက်ဖို့အတွက်ပေါ့နော်ဒီတော့ capacitor တစ်လုံးချင်းစီကိုဆရာတို့က series ဆက်လိုက်တဲ့အခါမှာဆိုလို့ရှိရင်သူတို့ရဲ့ဘာပြန်တူွားလဲဆိုရင် charge ကတူွားတယ်ဘာကြောင့်လဲဆိုတော့လမ်းကြောင်းတစ်ခုလည်းဖြစ်နေတဲ့အတွက်ကြောင့်ဒါဆိုလို့ရှိရင်သူကြတော့ Q2 Q2V ဆိုချင်းနေတာဘာချပြီလဲဆိုရင် V ချပြီဆရာကြီးဘာကြောင့်ချတာလဲဆိုလို့ရှိရင်တစ်လုံးချင်းစီရဲ့ potential differently ရှိတယ်လေ V1 V2 V3ဒါဆိုရင်ခုနအတိုင်းပဲဆရာတို့ပြန်ပြီးတော့စဉ်းစားမယ်ဆိုရင် sense of capacitor or connected in series ဆိုလိုချင်တာကဘာလဲဆိုလို့ရှိရင် capacitor ကို series ဆက်လိုက်တဲ့အခါ each capacitor has a same charge capacitor တစ်လုံးချင်းစီဟာဆိုလို့ရှိရင်တူညီတဲ့ charge လေးတွေကိုရရှိတယ် but ဒါပေမဲ့ they have different potential different ဆိုလိုချင်တာမတူညီ क्वे ပြခြားတဲ့ potential different လေးတွေတော့ရရှိနိုင်မယ်ဒါကြောင့်မို့ V1 V2 V3 ဆိုပြီးတော့ခွဲတယ်ဒါဆိုရင်ဘယ် formula ကိုပဲပြန်ပြီးတော့အခြေပြန်ယူမယ်ဆိုလို့ရှိရင်စစ equal to 2 by v ကိုပဲဆရာတို့ကအခြေပြန်ယူဒီမှာကျတော့ချားတာကိုပြန်ထုတ်မယ်ဆိုရင် v ချားတာဖြစ်တယ်ပြီးတော့ v equal to 2 by c ဒီလိုဖြစ်မှာပေါ့နော်ဒါကြောင့်မလို့ဆရာတို့က q2 ရယ် q2 ရယ်ဆိုလို့ရှိရင် q1 ရယ် q1 q2 ရယ် q3 ရယ်ဒါတွေရယ်ဆိုလို့ရှိရင် q နဲ့အတူတူပဲ v ချားတာဖြစ်တဲ့တွေရောဆရာတို့ချားတာတစ်ခုချင်းစီကတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်တော့ equivalent potential different ဟာဆိုလို့ရှိရင်တနည်းအားဖြင့်ဒီ capacitor တစ်လုံးချင်းစီရဲ့ potential difference နေအားလုံးရဲ့ပေါင်းလံလို့ပြောလို့ရတယ်။ဒါကြောင့်မို့ V equal to V1 + V2 + V3 ချားတာတွေအကုန်လုံးပေါင်းနေကွာ။နားလည်အောင်ပြောရင်။ဒီတော့ဆရာတို့က C equal to 2 by V ဆိုတဲ့ formula ကို view မယ်ဆိုရင် V equal to 2 by C ။အဲ့ကြောင့်မှဆရာတို့က D equation အောက်မှာပြန်ပြီးတော့အစားသွင်းမယ်။အဲ့တော့ V နေရာမှာကျတော့ 2 by C ဆိုလို့ရှိရင် V1 နေရာမှာဆိုလို့ရှိရင် 2 by C1 V2 နေရာမှာဆိုလို့ရှိရင် 2 by C2 V3 နေရာမှာဆိုလို့ရှိရင် 2 by C3 ကျူရေကတော့ပုံထုတ်ပြီးတော့ခြေလိုက်။ဒါဆိုရင်ဘာဖြစ်သွားမလဲဆိုရင် 1 - c = 1 - c1 + 1 - c2 + 1 - c3 ဆိုပြီးတော့ရရှိလာလိမ့်မယ်။ဒါဟာဆိုလို့ရှိရင် capacitor တွေကို series ဆက်တဲ့ formula ပဲဖြစ်ပါတယ်။ parallel ဆိုရင်ဒဲ့ပေါင်းမယ်။ series ဆိုလို့ရှိရင်ပိုင်းခံပေါင်းဒါပါပဲ။ဒီတော့ဆရာတို့ကထပ်ပြီးတော့ပြောမယ်ဆိုလို့ရှိရင် capacitor တွေကိုဆရာတို့က series ဆက်တဲ့အခါမှာ what the capacitor are connected in series the reciprocal of an equivalent capacitor is the sum of the reciprocal of their individual capacitor ဆိုလိုချင်တာကဆရာတို့ဒီတလုံးချင်းစီရဲ့ reciprocal တန်ဖိုးတွေအားလုံးရဲ့ပေါင်းလက်တီတိုတယ်နဲ့ဘာဖြစ်မလဲဆိုရင်ညီမယ်ဒါကြောင့်မို့ဆရာတို့ကသူ့ကိုဆက်ပြီးတော့ပြောမယ်ဆိုလို့ရှိရင်ဘာလို့ပြောလို့ရသေးလဲဆိုရင် equivalent capacitor နေမှာ
တနည်းအားဖြင့် analytical capacity တွေရဲ့ equivalent capacity ကိုဖော်ပြမယ်ဆိုရင် CS equal to C by N ဆိုပြီးတော့ဆရာတို့ရေးပါတယ်။ကဲဒါဆိုလို့ရှိရင်ဆရာကသူ့ကိုအနှစ်ချုပ်လေးရေးပေးမယ်။အနှစ်ချုပ်လေးရေးပေးမယ်ဆိုတော့အရန်လွယ်ပါတယ်။ဘာမှအရန်ခက်ခက်ခဲခဲကြီးတော့မဟုတ်ဘူးနော်။ series နဲ့ပဲပဲလဲမှာ။အဓိကသိရမယ် main theory ကဘာလဲဆိုလို့ရှိရင် series ဆိုလို့ရှိရင် Q2V char โอ้สนิทห้องลงอ่ะဆိုလို့ရှိရင်ဆရာတို့သိရင် Q2V char တန်းဆက်ပြောင်းเนาะဒါဆိုလို့ရှိရင်ဆရာတို့ parallel ကြတော့ဘာဖြစ်သွားပြီလဲဆိုလို့ရှိရင် Q char V2 Q char V2 ဆိုရင်ပြန်ဆက်ယူလို့ခေါ်အဲဒါကတစ်ချက်အဲ့ဒါပြီးဆိုလို့ရှိရင်ဆရာတို့ formula formula ဆိုလို့ရှိရင် series ဆိုလို့ရှိရင်ဘယ်လိုပေါင်းလဲဆိုလို့ရှိရင်ဘိုင်ခံပေါင်းတယ် 1-C equal to 1-C1 plus 1-C2 plus 1-C3 သုံးလုံးစာအတွက်ပေါ့နော်သုံးလုံးစာအတွက်ရေးပါလေးလုံးဆိုလို့ရှိရင်လေးလုံးတည်ထားရမယ်ငါးလုံးဆိုလို့ရှိရင်လည်းငါးလုံးတည်ထားရမယ်ဒါ dash လေးတွေခံထားတာပေါ့နော်ဒါကြောင့် minus ဖြစ်နေမှာအဲ့တော့ဆရာအဆက်လေးပဲပြောင်းမယ်အဲ့တော့ parallel ဆိုလို့ရှိရင်ဆရာတို့ဘယ်လိုပေါင်းလဲဆိုတဲ့ပေါင်းပါတယ်နောက်တစ်ခါကျတော့ဆရာတို့ identical capacitor တွေ address ဆိုလို့ရှိ series ဆက်တဲ့အခါမှာသူကဆရာတို့တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် reciprocal ဖြစ်တဲ့အတွက်ကြောင့် CS is equal to C by N ဆိုပြီးတော့သုံးပါဒါ identical capacitor တွေအတွက်ပေါ့နော် parallel ဆိုလို့ရှိရင်တော့ဆရာတို့ကသူ့ကိုပါသုံးတယ်ခုနကလည်းပဲဆရာတို့ပြောခဲ့ပါတယ်ဒါဟာ CP equal to NC ပဲဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဆရာတို့ series နဲ့ parallel ဒါလေးပဲမှတ်ဆရာရှိပါတယ်ဒီအပိုင်းကအရှိအပိုင်းထက်ဆားလို့ရှိရင်တော့ဆရာတို့လွယ်ပါတယ်အေးဒါပေမဲ့ပုံလေးတွေကိုအဓိကထားပြီးတော့မေးတာဖြစ်တဲ့အတွက်ကြောင့်ပုံလေးတွေနဲ့သဆိုင်နဲ့မိကုံးလေးတွေဆက်ပြီးတော့သွားပါမယ်ပေါ့နော်မသွားခင်မှာဆရာတို့ example လေးတစ်ပုဒ်ပါပါမယ်အဲ့ဒီ example လေးကိုဆက်လက်ပြီးတော့ဆရာတို့လေ့လာကြည့်ပါမယ်ဒီတော့ဆက်ပြီးတော့သွားမယ်ဆိုလို့ရှင်ဆရာတို့ example 9.5 ကိုရောက်ပါဘူး example 9.5 မှာကကျတော့ if two capacitor have a capacitor of 4 microfarad and 12 microfarad capacitor လေးဆရာတို့နှစ်လုံးရှိပါတယ်4 microfarad capacitor နဲ့12 microfarad capacitor အဲ့ဒီနှလုံးကိုဆရာတို့ဘာဆက်မှာလဲဆိုလို့ရှိရင် are connected in series series ဆက်တယ်အဲ့လို series ဆက်ပြီးပြီဆိုလို့ရှိရင်ね find the equivalent capacitor of a combination of the two capacitor ဒီ capacitor နှလုံးရဲ့ပေါင်းဆက်ထားတဲ့ဂိတ်တနည်းအားဖြင့် equivalent capacitor C တန်ဖိုးကိုရှာဟိုင်းတယ်ဒီတော့ဆရာတို့ကပုတ်စာတွက်ပြီဆိုလို့ရှိရင်အရင်ဆုံးပေးချက်တွေရတယ်စပြီးတော့ရေးမယ်အဲ့တော့ C1 ကဘယ်လောက်လဲဆိုလို့ရှိရင် 4 microfaradC2 ဟာဆိုရင်ဘယ်လောက်လဲဆိုရင် 12 microfarad အဲ့ဒီမှာဖြစ်နိုင်မယ်ဆိုရင်ဒီလိုပုံစံမျိုးလေးတွေကဆရာတို့ပုံဆွဲပြီးပို့ပြီးတော့အဆင်ပြေပါတယ်ပုံဆွဲတဲ့အခါမှာသတိထားမယ့်အချက်လေးတွေကိုလည်းတစ်ခါတည်းထည့်ပြီးတော့ပြောပါမယ်ဒါဟာမလဲဆိုလို့ရှိရင်အရင်ဆုံးဆရာ capacitor တစ်လုံးကိုစဆွဲမယ် capacitor ဆိုလို့ရှိရင် parallel plate capacitor ကိုဆရာတို့ကိုစားပြုပြီးဆွဲမှဖြစ်တဲ့အတွက်ကြောင့်ဒီအပြားနှစ်ခုကပြိုင်နေရလိမ့်မယ်ညီနေရလိမ့်မယ်series ဆက်မှာဖြစ်တဲ့အတွက်ကြောင့်နောက်ထပ်တစ်လုံးဖတ်ဆွဲမယ်ဒါဆိုရင်ဆရာတို့ဒါက C1 ပေါ့နော်ဒါက C2 ပေါ့ဒါလေးအရင်ဆုံးရှိအဲ့နှစ်ခုဆရာတို့က series ဆက်တဲ့အခါမှာသူဒီအရင်ဆုံးသူကဒီ capacitor နှလုံးရဲ့ capacitor တန်ဖိုးကိုရှာမှာဖြစ်တဲ့အတွက်ကြောင့်ဆရာအောက်မှာဘာမှမဆွဲသေးဘူးဘာမှမဆွဲသေးပဲနဲ့ပုတ်စာဆပြီးတော့တွက်ပုတ်စာဆပြီးတော့တွက်ပြီဆိုလို့ရှိရင်အဲ့တော့ဟွန်း C1 and C2 are connected in series အဲ့တော့ပြောမယ်ဆိုလို့ရှိရင်ဆရာတို့ C1 နဲ့ C2 တွေကို series ဆက်ပြီး series ဆက်ရင်ဘယ်လိုပေါင်းဘိုင်ခံပေါင်းမယ် 1 by C equal to 1 by C1 plus 1 by C2 ဒါဆိုလို့ရှိရင်ဆရာတို့က 1 by C equal to ဝမ်းမိုင် C1 နေရာမှာကျတော့ဘာလို့ထည့်လဲဆိုရင်4လို့ထည့်တယ် C2 နေရာမှာကျတော့ဆယ်လို့တွဲလို့ထည့်တယ်ဘိုင်းကြီးတူလားဆိုရင်မတူဘူးအဲ့တော့ဘာလို့လဲဆိုရင်ဘိုင်းကြီးညှိမယ်အောက်ကို3နဲ့မြောက်အပေါ်လည်း3နဲ့မြောက်တော့3တက်ဆိုတော့4ဖြစ်သွားမယ်4ဘိုင်းတွဲဒါဆိုလို့ရှိရင်ဝမ်းမိုင် C အဲ့ဒီမှာအကြောင်းအရာအများစုမှားတတ်တဲ့တစ်ချက်ကိုပြောပါမယ်4ဘိုင်းတွဲဆိုပြီးတော့ဆယ်လို့ဝမ်းမိုင်3ဆိုပြီးတော့တက်သမာငင်းကြီးနဲ့ထုတ်လိုက်မှားပြီဘာကြောင့်လဲဆိုလို့ရှိရင်ဆယ်လို့ဒီဘက်မှာကလှန်ငင်းရှိနေတယ်အဲ့တော့ဒီဘက်ကိုလည်းလှန်ငင်းနေနေလို့တော့ဘာဖြစ်သွားမလဲဆိုရင်၄တက်လေးလေး၄သုံးလေးဆက်နေဆိုတော့ C တန်မိုးတည်3ရဒီမှာပြောရမယ်ဆိုလို့ရှိရင် capacitor ရဲ့ unit က farad သို့တော့အပေါ်မှာဆရာတို့ micro တွေဖြုတ်ခဲ့တာဆိုရင်မဖြုတ်ခဲ့တဲ့အတွက်ကြောင့်ဒီမှာ micro ပြန်ထည့်ပြီ
microfarad. ဒါဆိုလို့ရှိရင်ဆရာတို့ပထမမင်းကိုပြီးသွားပြီပြောလို့ရတယ်။အဲ့တော့မှ if the potential difference of a combination လို့ပြောထားတယ်။ဆရာတို့သူ့ရဲ့ချိတ်ဆက်မဲ့เนาะ potential difference ဆိုလို့ရှိရင်ဘယ်လောက်ရှိမလဲဆိုလို့ရှိရင်200 volt ရှိမယ်တဲ့။ဒါဆိုလို့ရှိရင်ဆရာကသူ့ကိုဒီမှာပုံလေးထပ်ပြီးတော့ဖြည့်ပါမယ်။အဲ့ဒါကကြတော့ဘာလဲဆိုရင် V V အဲ့လိုမျိုးဆရာတို့ကသူ့ကိုပြောပြီဆိုလို့ရှိရင်ပေးချက်အနေအထားမှာထပ်ထည့်မယ်။ V က200 volt ဖြစ်ခဲ့မယ်ဆိုရင်မေးထားတာကဘာမေးထားတာလဲဆိုရှင် find the potential difference of the 12 microfarad capacitor ဆိုလိုတာကဆရာတို့12 microfarad capacitor ရဲ့ဘာကိုရှာခိုင်းတာလဲဆိုရှင် potential difference ကိုရှာခိုင်းတာ V ကိုရှာခိုင်းတာ12 microfarad ကိုဆရာတို့ကဘာအဖြစ်နေနေယူထားလဲဆိုရင် C2 အဖြစ်နေနေယူထားတယ်ဒါဆိုလို့ရှင်ဆရာတို့က B2 ကိုရှာခိုင်းတာ B1 ရှာစရာမလိုဘူးကပြောချင်တာပေါ့နော်ဒီတော့ပြောမယ်ဆိုလို့ရှိရင်ဆရာတို့က VO ရှာမယ်ဆိုလို့ရှိရင်ကျူသိမှရမယ်လေကျူမသိသေးဘူးအဲ့တော့ဆရာတို့ဘာကိုအရင်ဆုံးရှာမလဲဆိုလို့ရှိရင်ကျူကိုရှာရမယ်ကျူကိုရှာရမယ်ကျူရှာမှဖြစ်တဲ့အတွက်ကြောင့် since c = to q / v q / v အရာ q ရီ c = to cv ဒါဆိုရင်ဆရာတို့ c ကဘယ်ဟာကိုသုံးပါလဲဆိုလို့ရှိရင်ဒီကဆရာတို့ equivalent capacitance ထံမှာသုံးပါဒါဆိုလို့ရှိရင် 3 times v တန်ဖိုးကကျတော့ဆရာတို့က 200 300လीဆိုတော့6ဆိုတော့ 600 အဲ့ဒီမှာလည်းပဲ unit ထဲတစ်ချက်သတိထားပါဘာလဲဆိုရင် micro ကိုမဖြုတ်ခဲ့တဲ့အတွက်ကြောင့်ပြန်ထည့်ပေးရပါလိမ့်မယ် micro ကူတော့ဒီမှာတော့နေရာမဆန့်လို့ဆရာအောက်လေးမှာချပြီးရေးလိုက်တယ်เนาะဒါဆိုရင် v2 ကိုလိုချင်တော့ c2 လည်းဒီကျူ2ရောသိတာဆိုရင်ဒီမှာတိုးတဲ့ကျူကိုရှာထားတယ် series ဆက်တဲ့အခါမှာဆိုလို့ရှိရင်ဆရာတို့ကျူတန်ဖိုးတွေတူတယ်လို့ပြောလို့ရတယ်အဲ့တော့ဆရာတို့ကသူ့ကိုဘာဖြစ်မလဲဆိုလို့ရှိရင် Q3 C = to Q1 E = to Q2 E = to 600 microcoulomb ဘာကြောင့်လဲဆိုလို့ရှိရင် in CV CV ဖြစ်တဲ့အတွက်ကြောင့်ပါဒါလေးကတော့မဖြစ်မနေရေးပေးရလိမ့်ပေါ့နော်အကယ်၍ Marking Scan နဲ့ညှိသွားတဲ့အခါမျိုးမှာဆိုလို့ရှိရင်ဆရာတို့တတ်မှတ်နေပါလောက်ထိယော့သွားနိုင်ချင်ရှိတယ်ပေါ့နော်ဒီတော့ဆရာတို့ကသူ့ကိုဘာလုပ်မလဲဆိုရင်v2 ကိုရှာပါမယ်။ဒါကြောင့်မလို့ဆရာတို့က since c is equal to q by v အရ v2 ကိုလိုချင်တယ်ဆိုလို့ရှိရင် q2 by c2 q2 ဒီဘယ်လောက်လဲဆိုလို့ရှိရင်ဆရာတို့က600 c2 ဒီဘယ်လောက်လဲဆိုလို့ရှိရင်ဆရာတို့က12.5 လीဆိုတော့60ဆိုတော့ 50 volt ဆိုပြီးတော့ရအောင်။အဲ့ဒီမှာလည်းပဲတစ်ချက်ထပ်ပြီးတော့ပြောပါအောင်မယ်။ q2 ဒီ600 micro เนาะ micro bar c2 ก็เลยเป็น12 micro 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 บาဖြစ်ตัวนี้สุยเจ๋ตัวเลยだจากมุเซียนก็ยูๆถั่วละ54เนี่ยแล้วสรุปเนี่ยเนาะเซียนรู้ exam 9.5 นี่ก็ปี้ส่งทัวร์ไปเยอะเลยอ่ะครับแล้วพี่ก็ตัวมาก็เซียนรู้ review exercise ป่ะเนาะดี review exercise ก็เซียนรู้อาชิมาตุ้ยเลย review exercise นี่แท้อล่วยซ้องรู้เปียวรู้ยาบาร์ตัวอ่ะဒီมาสรุปရှိ English connection of the capacitor hasEach capacitor the same charge ကိုပြောထားတယ် same charge ဆိုတော့ q2 ချင်းတာ q2 ချင်းတယ်ဆိုလို့ရှိရင် capacitor တစ်လုံးချင်းစီကို q2 ချင်းတယ်ဆိုရင် capacitor တွေဘယ်လိုဆက်မလဲအဲ့တော့ဆရာတို့ကဘာဖြစ်မလဲဆိုရင် series ဆက်မယ်ဆိုရင် q2 တွေပေါ့အဲ့တော့ in series ပေါ့ when the capacitor are connected in series each capacitor has the same charge question number 2မှာလည်းပဲထိုနည်းထူဆောင်မေးခွန်းလေးပါပဲအဲ့တော့ပြောမယ်ဆိုလို့ရှိရင်ဆရာတို့ကဒီ capacitor တွေကိုတဲ့ဆက်တွေ့တဲ့အခါမှာ capacitor တစ်လုံးချင်းစီရဲ့ potential difference ဟာဘယ်လိုအခြေအနေမျိုးမှာတူနိုင်လဲအဲ့တော့ပြောမယ်ဆိုလို့ရှိရင်တော့ဆီရို parallel တူနေပေါ့ကွအဲ့တော့ပြောမယ်ဆိုလို့ရှိရင် v2 ချင်းနဲ့ဆိုလို့ရှိရင်တော့ charge v2 ဆိုလို့ရှိရင်ပြိုင်ဆက်ယူပြောလို့ရလာအောင်ပဲ parallel ဆက်ပေးမယ်ဆိုလို့ရှိရင်တော့ capacitor တစ်လုံးချင်းစီရဲ့ potential difference ကတူနေပါလိမ့်မယ်ဒါဆိုလို့ရှိရင်တော့ဆီရိုဒီသင်ခန်းစာရဲ့ theory အားလုံးပြီးသွားပြီဆိုတော့အနောက်မှာသူတို့နဲ့သက်ဆိုင်တဲ့၄ချိန်ခန်းလေးကိုဆက်ပြီးတော့သွားပါမယ်